မင်္ဂလာပါရှင်အော်တိုဝါလာ31ရက်နေ့မနက်ပိုင်းအတွက်ပြပို့ထားတဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်ကျမလူမှုအောင်ပါရှင်ကျွန်တော်တိမ်မုံမှာဆိုရင်တော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်မှာတော့တိမ်အသင့်တင်ကနေပြီးတော့တိမ်ထူတက်နေပြီးတော့မြန်မာနိုင်ငံပေါ်မှာဆိုရင်လည်းတိမ်အသင့်တင်ကနေပြီးတော့တိမ်ထူတက်နေအောင်တွေ့ရပါတယ်ရှင်ဒေတိုင်းတော့အခြေအနေခန့်မှန်းချက်တွေအနေနဲ့ကတော့ရခိုင်ကန်ရန်မြဝကျုံမော်ကန်ရန်နဲ့မွန်တလိုက်ကန်ရန်ချောင်းမှာတနအီကို၈မိုင်ကနေ၁၂မိုင်လုံးလေးတိုက်ခတ်နိုင်ပါတယ်ရှင်အခုဆက်လက်ပြီးတော့မြို့ကြီးများအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါမယ်ရန်ကုန်မှာတော့နေရာကွက်ကြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့မော်လမြိုင်မှာဆိုရင်တော့တိမ်အသင့်အစ်ဖြစ်ထွန်းနိုင်ပါတယ်စစ်တွေနဲ့ဖအံမှာဆိုရင်မိုးလျော့နေနိုင်တယ်လို့ခန့်မှန်းထားပြီးတော့ပသိမ်၊မကွေ၊ပဲခူးနဲ့တဝဲမှာတော့နေရာဆက်စိတ်ကနေနေရာကြဲကြဲမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်ဆက်လက်ပြီးတော့ကြံမြို့ရီမှာဆိုရင်မန်းလေးမှာတော့နေရာကွက်ကြားမိုးထချုံရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့မြကြီးနားမှာတော့မိုးလျော့နေနိုင်တယ်လို့ခန့်မှန်းထားပါတယ်ဟာခါ၊မုံရွာ၊လာရှိုး၊တောင်ကြီး၊ဟဲဟိုးနဲ့လွိုက်ကော်စတဲ့မြကြီးရီမှာဆိုရင်တော့နေရာဆက်စိတ်ကနေနေရာကြဲကြဲမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်မိုးရိမ်အခြေအနေခန့်မှန်းချက်တွေအနေနဲ့ကတော့မြဝကျုံမော်ဒေသတွေမှာဆိုတော့20မီလီမီတာကနေ60မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာကတော့20မီလီမီတာဝန်းကျင်လောက်ရှိနိုင်ပါရှင်။အပူချိန်ခန့်မှန်းချက်အနေနဲ့ကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်မှာ22ကနေ28ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာကတော့28ကနေပြီးတော့33ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါရှင်။မြန်မာပင်လယ်ပြင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြန်မာကန်ရွန်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်မှာလိုင်းအနည်းငယ်သာရှိနိုင်ပါတယ်။လိုင်းမြင့်ပေကတော့တပေးကနေနှစ်ပေးလောက်မြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နဲ့နီးတဝိုက်တွဲငားရစာခန့်မှန်းချက်တွေအနေနဲ့ကတော့လာမယ့်၈ရက်မှာနေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပြီးတော့ငားရနေ့မှာကတော့နေရာကြဲကြဲမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်မြို့နဲ့နီးတဝိုက်တွဲငားရစာခန့်မှန်းချက်တွေအနေနဲ့ကတော့၈ရက်မှာနေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပြီးတော့ငားရနေ့မှာဆိုရင်တော့မိုးလျော့နေနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပြည်တော်နဲ့နေတဝိုက်အတွက်ငားရစာခန့်မှန်းချက်တွေအနေနဲ့ကတော့ရှေ့နှစ်ရက်မှာနေရာကြဲကြဲမိုးရွာသွန်းနိုင်ပြီးတော့ကျန်းရက်ဒီမှာဆိုရင်တော့မိုးလျော့နေနိုင်တယ်လို့ခန့်မှန်းထားပါရရှင်။အခုဆက်လက်ပြီးတော့အာရှဒေသချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါဦးမယ်။ကျေးဇူးတင်ပါတယ်ရှင်။